မီးလေးကသူ့ဟာသူသူကြိတ်ပြီးတော့ပြင်ဆင်တတ်တယ်။ဟိုအရင်သူ့မုံဘိုးတွေမရှိရင်ခင်ကတည်းကသူကအဲ့လိုတစ်ခုခုသူစက်ကူလေးတွေနဲ့သူကပကြီဆွဲတာမျိုးနဲ့အဲ့လိုအဖေကိုသူအဲ့လိုမျိုးလေးတွေလှုပ်တတ်တယ် surprise လေးတွေပေါ့နော်။အဲ့လိုမျိုးဆိုတော့သမီးကတကယ်ကိုဟိုကြည်နူးရတယ်အဲဝမ်းသာရတာပေါ့နော်သမီးလေးဒီလောက်တောင်တည်တတ်တယ်ဆိုတော့တကယ်ဆိုရင်ကလေးတွေဆိုတာကမူမိုးရပြီဆိုရင်ပြန်မထွက်ချင်ကြဘူးလေ။အဆန်3သိန်းနဲ့ကဲ3သိန်းနဲ့ကြည့်ပါဦး။အဓိကတော့သမီးပေါ့သမီးကသူ့အမိန်နဲ့တူတယ်အဲ့လိုမွေးနေ့တွေအမတ်တရနေ့တွေအဲ့လိုအထိမ်းမှန်းနေ့တွေဆိုရင်သမီးလေးကသူ့ဟာသူသူကြိတ်ပြီးတော့ပြင်ဆင်တတ်တယ်ဟိုအရင်သူဟိုဘာမှပေါ့ကိုဒီရန်ကုန်ကိုစားရောက်လာပြီးကိုအနုပညာလောကမှာစားလုံနေကြတဲ့ဟာပေါ့သူကဘာမှသူအဲ့လိုပေါ့သူ့မုံဘိုးတွေမရှိရင်ခင်ကြတဲ့ကွာသူကအဲ့လိုတခုခုသူစက်ကူလေးတွေနဲ့သူကပကြီဆွဲတာမျိုးနဲ့အဲ့လိုအဖေကိုသူအဲ့လိုမျိုးလေးတွေလှုပ်တတ်တယ် surprise လေးတွေပေါ့နော်အဲ့လိုမျိုးဆိုတော့သမီးကတကယ်ကိုဟိုကြည်နူးရတယ်အဲဝမ်းသာရတာပေါ့နော်သမီးလေးဒီလောက်တောင်တည်တတ်တယ်ဆိုတော့တကယ်ဆိုရင်ကလေးတွေဆိုတာကမူမိုးရပြီဆိုရင်ပြန်မထွက်ချင်ကြဘူးလေအဲ့လိုမျိုးလေးဆိုတော့ဟိုတော်တော်ပါအရန်ကိုဝမ်းသာကြည်နူးရပါလေဒါကို့သမီးမို့လို့ဟိုလူကြီးအရန်ကြီးပြောနေတယ်ဖြစ်မှာဆိုလို့ပါသမီးအတွက်ကတော့ဟိုအခုချိန်ထိတောက်လျှောက်ဟိုတကယ်ဝမ်းသာကြည်နူးစရာတွေကြီးပဲဆက်ပါတာမဆန်လေးဘယ်လောက်ရလဲဆက်3သိန်းနဲ့ကဲဘသုံးသိန်းနဲ့ကြည့်အောင်လူရှိတဲ့နေရာမှာဒီသုံးသိန်းနဲ့ဒီလူလဲလူလို့နော်နော်ဘိုးတွေစုထားတယ်ဒီလိုလိုက်တယ်လည်းဒီ1 guess ဆိုတာဒီစုထားတယ်အဲ तू ကတော့ဟိုပါညီမလေးရယ်ကိုကအဲကိုဆိုရင်ဒါအခုကိုရလာပြီဆိုရင်ကိုရဲ့အနုပညာကြီးတွေကနေကိုကအဲလှူဖို့အဲပြီးရင်ကိုကအကျွေးဆက်ဖို့စုဖို့ကိုတတ်တတ်ခွဲတယ်လေသမီးကိုလည်းကိုမုံဘိုးပေးပြစ်တာ哦အဲ့လိုမျိုးကိုရလာတဲ့ထဲကနေပြီးတော့သမီးကို1000 2000အဲ့လိုမျိုးအများတန်းပေးပြစ်တော့ तू ကဘာမှမသုံးမသုံးတာမသုံးပြစ်ဘူးဆိုတော့ तू ကစုပြစ်တယ် तू ဟုတ်ကဲ့ပါအဲ့တော့ဘာဖြစ်ဝင်တွေကအဘဘကဝင်နေရဲ့ဆိုမှလေဒါသမီးကပေးတဲ့ဟာဆိုပုံတန်မိုးထားရဲ့ဆိုဒီငွေတွေကိုဘယ်လိုသုံးချောင်းကိုစဉ်းစားကြလဲဟုတ်အဲသမီးတစ်ခေါက်အဲ့လိုပဲပေးတဲ့ဥစ္စာဆိုရင်ကိုအရန်ကြိုက်တဲ့မျက်မှန်ပေါ့ဝယ်လိုက်တယ်အဲ့အဲ့တော့ဆိုလေအဲ့လိုကိုတစ်ခုခုပေါ့ကိုကအခုကို့အမျိုးသမီးကိုဆိုရင်လည်းကိုကကိုတခုလိုချင်ကိုအများရန်ပြောပြီးမှဝယ်ကိုဘယ်တော့မှကိုသူ့စီရခွင့်ပြုချက်မရပဲကိုမဝယ်ဘူးမျက်မှန်လေးဆိုလည်းအဲ့လိုပေါ့တစ်ခေါက်အဲ့လိုပဲကို optical vision မှာကို live print နေတဲ့အချိန်မှာမျက်မှန်လေးဆိုလည်းအဲ့လိုပဲကိုကဟိုဖြစ်တော့လိုချင်တယ်ဘာညာပေါ့ကိုကအဲ့ live print နေရင်လည်းလေကိုပြောတာကိုသိရမှာအဲမိမကြီးဝယ်ပြီးတော့ဘာညာဆိုတော့ live ပြီးတာနဲ့သမီးကဆက်ရောဖေဖေအဲ့မျက်မှန်လေးယူလိုက်တော့တမီးဝယ်ပြီးမယ်လေဖေဖေမွေးနေ့အတွက်တဲ့ဝင်းနေ့ကလိုသေးတယ်အဲ့သူကအဲ့လိုမျိုးလေးပေါ့အဲ့တော့ကိုကတော့ကိုကအဝတ်စားဆိုလဲကိုအဲ့လိုအမြတနိုးဝတ်တတ်တယ်မျက်မှန်လေးဆိုလဲအဲ့လိုမျိုးလေးပေါ့ကိုအရန်ကြိုက်တဲ့ပစ္စည်းတစ်ခုခုကိုဝယ်လိုက်မယ်ပေါ့ဒါလေးကသမီးပေးတဲ့အမှတ်တရဆိုတဲ့အစိမ့်မျိုးနဲ့ပေါ့အဲ့လိုမျိုးလုပ်သူကအချိန်မှန်းနေ့တွေအတိုင်းမှာအငယ်တန်းအဲ့လိုမျိုးပေးလေးရှိတယ်ဟုတ်တယ်မွေးနေ့ရဲ့အဖေများနေ့ရဲ့အဲ့လိုမျိုးကိုသူအရန်ကိုသူတတိထားပြီးတော့လုပ်တတ်တယ်သူအင်းနောက်ခုမှတာသမီးကဘလောက်ရာခိုင်းလဲကျွန်တော်ကရေးပါတော့ရေးပါရောเนาะဒါမှပြင်ရွေးဖို့ဆိုရင်တာသမီးရဲ့ဟိုဒီအင်အားလေးတို့တရားဆိုတော့ဘလို့လေးမြင်လဲပေါ့မြန်မာလေးကိုအရန်ကောင်းလာတာတော့သမီးနံပါတ်1ပဲကျန်တဲ့ကိစ္စတွေကဥမာသမီးပြီးွားရင်ကိုအမျိုးသမီးကိုမိဘတွေပေါ့เนาะအကုန်လုံးပေါ့ကိုတို့တွေကသမီးကကြတော့ဘာကြောင့်သမီးကိုနံပါတ်1ဖြစ်သွားလဲဆိုတော့ तू ဘာမှနားမလဲသေးတဲ့ကလေးကိုကိုတို့တွေကလူလောကတွေကိုခေါ်လိုက်တာဟိုအဲ့တော့သမီးလေးကိုကိုကပို့ပြီးတံမိုးထားတယ်သူ့ကိုပို့ဖြစ်စေခြင်းနဲ့ပေါ့အဲ့တော့သမီးအပေါ်မှာလည်းကိုဘယ်လောက်ထိရီမန်းထားလဲဆိုတော့သူ့စီကကိုပြန်ရဖို့ကိုဘာမှမတွေးဘူးသမီးနောက်ဆုံးအိမ်အောင်ကြသွားတယ်ကုသိုလ်ကံကောင်းရင်ကောင်းနေမယ်အိမ်အောင်ကြတဲ့ကံမကောင်းရင်မကောင်းဘူးပေါ့နော်အဲ့တော့မကောင်းခဲ့လို့ကိုတို့စီပြန်ရောက်လာရင်လည်းကိုတို့လက်ခံနိုင်အောင်စောင့်ရှောက်နိုင်အောင်ကိုကြိုးစားမယ်အဲ့လောက်ထိကိုတွေးထားတိတက်မှုကတော့ဒါမနာပေါ့မနာပေါ့ညီမလေးတကယ်ကိုဗစ်တွေစဖြစ်ကြတဲ့အကူတို့တွေထောပတ်ထမင်းရောင်းတော့ကလည်းအဲ့လိုပဲအိမ်မောင်သူကူနေတာအဲ့တော့ကိုတို့တွေမနိုင်မနေတခါတလေကျတော့ပွဲတွေအများများတယ်ဟိုဝန်ထမ်းတွေမလောက်ဘူးအဲ့သူ့ကိုဆိုရင်သမီးဒီနေ့တော့ကူပေါင်းတော့ဆိုသူစင်းလာရင်တကယ်လူတယောက်စာဟိုသူကူနိုင်တာအဲ့လိုမျိုးတတ်တတ်ရရနဲ့ကိုသူလုပ်ပေးနိုင်တာအဲ့ကတဲ့ကနေအခုချိန်ထိပါပဲသူလည်းလေဟုတ်တော့ရောက်ပြီလေပေါ့ဟုတ်သမီးကတော့အခု၄တန်းပေါ့၄တန်းတက်နေတယ်အဲဟိုပေါ့ဆက်နှစ်မပြည့်သေးဘူးပေါ့ဆက်နှစ်ထဲမှာပေါ့အတက်ကတော့ဟုတ်ကဲ့ပါအဲ့တော့နောက်တော့ခန်းကြီးများနေဆိုတော့ခန်းကြီးကဒီကုန်းလေးတွေဆိုတော့ပေါ့ခန်းကြီးတွေကပေါ့မှတ်တရားစကားလေးပြီးရဲ့ဘယ်လိုလေး
นี่ได้โคแล้วถ้าเกิดอยากเรียนดูนิทานที่ตู้มัวมันมีการดูแลเชียร์มันลงจานี่แหละโหอารมณ์ป่ะเนาะแชร์ให้กันแล้วพังเหมียนี่ก็တော့อดิก็တော့มณีอ่ะอภิกูบ่กูอภิโหแล้วยังตริยาได้โควิดตัดเวมาอภิอ่ะส่งตัวราวตะแกซวยอภิอ่ะกูรู้มีตาสุมาอาจารย์มาซงตะนี้ตะนี้ဆိုแล้วไดกูอเจ็งเตียทูล่ะตะคาทูหิน10ก้าวเนี่ยเอ10เจ็งทูล่ะบ่เนาะตะแกกูอภิอ่ะยังอาจารย์มาได้แม้อภิอ่ะจ้ะတော့ไอ้ลูกูนี่ไม่ก้าวเนี่ยโควิดผิดตัวได้เฉยมา तू นี่ไม่ก้าวเนี่ยดีหวายี้ก็ तू ไม่คันနိုင်หูเลยยีตั้วชูပြီးတော့ผิดตัวတော့อภิโหยังตริยาได้อภิถั่วแล้วတော်လျှောက်အလှူတွေလုပ်ဖြစ်တယ်ကိုရောအခုဆိုရင်တညင်ကအဋိဌာန်အောင်ဆရာတော်ဘုရားကြီးပေါ့နော်သာသနာပြုနယ်လဲအဋိဌာန်အောင်ဆရာတော်ဘုရားကြီးစီမှာဥတုမနာပေါ့နော်အဲဆရာတော်စီမှာကိုရောဒီအင်းလေးဖောင်တော်ဦးဇေဒီရဲ့ပုံတူပေါ့နော်ပုံတူဇေဒီရဲ့ပလင်မဟာပလင်တော်ကြီးရဲ့ကိုရောလှူထားတယ်အဲ့ဒါကြီးလဲပြီးနေပြီအဲဒါထီးတင်တဲ့ပွဲတွေပါလာမှာပေါ့နော်ကိုရောလဲရှိတာလေးကိုကိုရောဒီခွဲခွဲပြီးလှူတာပေါ့အဲဆရာတော်ကလဲကိုရောကိုဟိုစေတနာထားပြီးတော့လေဟိုစောင့်ပေးတယ်ဗောဒီဟာလေးဆိုသူကအဲဆရာတော်ဘယ်လိုစောင့်ပေးမလဲဆိုကိုရိုးရှိရာလေးကိုပို့ထားလွှဲထားလွှဲထားရင်အဲလိုပြည့်သွားပါဗောနော်အဲ့ဒါလေးလည်းလူဖြစ်တယ်အဲ့တော့အဖေများအတွက်ကတော့ဒါအဓိကကဖခင်တယောက်ဆိုတာကအိမ်အောင်တစ်ခုရဲ့ပြယုတ်ပါပဲလုံးဝတကယ်ကိုဟိုဘယ်လိုခေါ်မလဲသူရဲကောင်းလို့ပြောလို့ရပါတယ်သူတခုခုဖြစ်သွားရင် तू ကြရှုံးသွားရင်နောက်ကလူတွေလည်းလိုက်ပြီးကြရှုံးမှာပဲအာအဲဖွင့်လင်းပြောရင်တော့ဟိုဘယ်လိုခေါ်မလဲအားလုံးမဟုတ်တော့မှာပေါ့အဲတချို့တွေလည်းရှိပါတယ်ဒီအိမ်တော်ဦးစီးမကောင်းတဲ့အတွက်အမျိုးသမီးတွေပဲရုန်းကန်ရတဲ့အမျိုးသမီးတွေအရန်တော်တဲ့အမျိုးသမီးတွေရှိတယ် single mom တွေပေါ့နော်အဲ့လိုမျိုးတွေလည်းရှိတာတွေ့ရတယ်ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်ယောက်ျားလေးတစ်ယောက်ကတော့အိမ်တော်ဦးစီးပိသတဲ့နဲ့လုံးဝကိုဟိုမိသားစုပေါ်မှာလူလေသိမရှိထားတဲ့နဲ့အဲကိုအတွက်ထက်ကိုကိုမိသားစုကိုအဲခေါင်းထဲထည့်ရမယ်ကိုလည်းအဲ့ဒီစိတ်နဲ့ဆက်ပြီးတော့ရှင်သန်နေပါတယ်အားလေးပဲပြောချင်ပါတယ်ကျေးဇူးပါကျေးဇူးပါ